Okay အားလုံးမင်္ဂလာပါကျွန်တော်တို့ design story တွေကြိုဆိုပါရခင်ဗျာဒီနေ့ကကျွန်တော် color rules လေးအကြောင်းကျွန်တော် sharing လုပ်ပါမယ် logo အကြောင်းမဟုတ်ဘူးပေါ့နော် logo တခုဖန်တီးထားပြီးရှိပြီးသားပေါ့နော် logo တခုရှိပဲအဲ့ logo တွေကနေမှ color တွေကိုဘယ်လိုဆွဲထုတ်မလဲပြီးရင်နော်ဒီလုပ်ငန်းအတွက်ဒီ logo ရှိပြီးသား logo ရှိပြီးသား logo သုံးထားတဲ့အကြောင်းရှိတယ်အဲ့ဒါလေးစပြီးတော့ကျွန်တော်တို့ကနောက်ပိုင်းမှာsocial media design တွေ Facebook မှာเนาะ design တွေကြော်ညာ design တွေလုပ်မယ်ဒါမှမဟုတ် Facebook လုပ်မယ်ဒါမှမဟုတ်လည်း UI design website design ဘာတွေပဲလုပ်လို့ color ကိုဘယ်လိုအသုံးချမလဲ color rules ကိုဘယ်လိုသတ်မှတ်မလဲเนาะပြီးတော့ color မှာ3မျိုးရှိတယ် color 3မျိုးရှိတယ်အဲ့တော့ဒါတွေကဘာတွေလဲပြီးတော့ဘယ်လိုအချိုးအစားတွေနဲ့ကျွန်တော်တို့ color ကိုအသုံးချမလဲဒါလေးတွေကျွန်တော်တို့လေ့လာကြပါမယ် okay ရှိရှိဝုန်းပြောတော့စလိုက်အောင် okay ဒီမှာကျွန်တော်ကြည့်အောင်เนาะ Harry Hotel လေเนาะ okay သူ့ရဲ့ logo ကဒီလိုပုံစံလေးသူသုံးထားတဲ့အကြောင်းကိုတစ်ချက်ကြည့်မယ် okay ဒီမှာကျွန်တော်တို့အယောင်300အောင်ထွက်လာတယ်ဟုတ်တယ်เนาะဒီမှာ yellow ရဲ့ white ရဲ့ dark gray okay အဲ့တော့ကျွန်တော်တို့အယောင်ဒီ3မျိုးဒါဆွဲထားလို့ပေါ့เนาะတကယ်လို့4မျိုးဆိုရင်လည်းရပါတယ်ဘာမှမဖြစ်ဘူးเนาะဥပမာအားဖြင့် something ကျွန်တော်ခါတယ်เนาะနားလဲအောင်ခါလဲပြမယ်ဒီထဲမှာရှိနေတဲ့ဒီအတုံးလေးသုံးလုံးက maybe တခြားတစ်အောင်ဖြစ်နေတယ်ဆိုပါတော့ဒီနေ့ဒီအဝါနဲ့နီးစပ်တဲ့အယောင်ဖြစ်နေတယ်ဆိုပါတော့เนาะအဲ့လိုမျိုးဆိုရင်လည်းဒီအယောင်2ယောင်လုံးကိုတစ်ယောင်လို့သတ်မှတ်မှာပေါ့เนาะအုပ်စုတစ်ခုလည်းလို့သတ်မှတ်ပါ sorry เนาะအဲ့တော့ကာလာမှာကျွန်တော်တို့အုပ်စု3မျိုးခွဲမယ်3မျိုးခွဲမယ်ဆိုတော့နီးစပ်တဲ့အယောင်တွေကိုအုပ်စုတစ်ခုထဲမှာပဲထားလို့ရတယ်ဟုတ်ပြီเนาะအဲ့တော့ logo မှာတကယ်လို့များပေါ့เนาะအယောင်က2ယောင်ဒါမှမဟုတ်3ယောင်အဲ့လိုမျိုး4ယောင်တစ်ခုဖြစ်နေခဲ့တယ်ဆိုရင်ပေါ့ဒါကိုပြောတာเนาะဟုတ်ပြီအယောင်1ယောင်နဲ့ဆိုရင်ကျွန်တော်တို့က3မျိုးเนาะဥပမာအားဖြင့် white ပေါ်မှာ logo ကเนาะအနီရောင်တစ်ယောင်နဲ့သုံးထားတဲ့ logo မျိုးဆိုရင်ကျွန်တော်တို့ကဘာကိုဆွဲယူရမလဲဆိုတော့ natural color တွေကိုဆွဲယူရမယ်တခါတရံကြရင်ကျွန်တော်တို့ကသုံးထားတဲ့အယောင်အနီရဲ့ဆန့်ကျင်ဘက်အယောင်ကိုဆွဲယူရမယ် okay เนาะအနီရဲ့ဆန့်ကျင်ဘက်အယောင်ဆို complementary color ပေါ့เนาะအဲ့တော့ဟိုမှာတကယ်လို့များကျွန်တော်တို့ကဒီအယောင်ရဲ့ဆန့်ကျင်ဘက်အယောင်ကိုသိချင် color cycle ကိုဖွင့်လိုက်ပါဒီမှာအဝါရှိတယ်ဆိုရင်သူ့ရဲ့ဆန့်ကျင်ဘက်မှာဒီမှာအပြာနဲ့ခရမ်းနဲ့เนาะ violet တို့ purple တို့เนาะ blue တို့เนาะအဲ့မှာကျွန်တော်တို့ဟိုဖြစ်တဲ့ light ဖြစ်တဲ့ blue လား dark ဖြစ်တဲ့ blue လားเนาะအားလုံးကိုကျွန်တော်တို့ချိန်လို့ရပါတယ် okay လောလောဆယ်မှာတော့ကျွန်တော်တို့ဒီ business ရဲ့အယောင်300ကိုကျွန်တော်တို့ဆွဲထုတ်လိုက်တယ်ဟုတ်ပြီဒီအယောင်တွေရှိရအဲ့တော့အယောင်300ဆွဲထုတ်လိုက်တဲ့အချိန်မှာကျွန်တော်တို့က color 3မျိုးကျွန်တော်တို့ခွဲရမယ်လို့ကျွန်တော်တို့ပြောခဲ့တယ်เนาะ primary color ရှိမယ်เนาะ SECU secondary color ရှိမယ်ပြီးတော့ရင် accent color ရှိမယ် okay ဒီ3မျိုးရှိတယ်အဲ့မှာကျွန်တော်တို့နောက်တစ်မျိုးเนาะဒီ3မျိုးအဓိကပေါ့เนาะအဲ့မှာကျွန်တော်တို့က primary color ကိုဘာထားမလဲဘယ်เนาะဘယ်အရောင် primary ထားမှာလဲဟိုမှာဒီအရောင်ထားမှာလားဒီအရောင်ထားမှာလားဒီအရောင်ထားမှာလားဟုတ်ပြီเนาะပြီးတော့ secondary ရောဘယ်အရောင်ထားမှာလဲ accent color ကဘယ်အရောင်ထားမလဲဒါကိုကျွန်တော်တို့ခွဲရတော့မှာဟုတ်ပြီเนาะခွဲရတော့မယ်ဆိုရင်ကျွန်တော်တို့ကเนาะကျွန်တော်တို့ကြည့်အောင်ပထမအဆုံးတစ်ခုကเนาะဒီမှာဆိုရင်တော့ကျွန်တော်တို့က primary logo ရဲ့တိမ်းစွာဆိုရင်တော့ဒါက primary color မှန်တယ်ဟုတ်တယ်เนาะဒီအရောင်က logo မှာရောเนาะဒီသူ့ရဲ့နာမည်မှာကိုတုံးထားတဲ့အရောင်ဆိုတော့ဒါကအရေးကြီးဆုံးအရောင် primary color ပဲဟုတ်တယ်เนาะဒါပေမဲ့ကျွန်တော်တို့ကခုဒါက logo မှာ okay เนาะဒါပေမဲ့ကျွန်တော်တို့ကတခြား social media design တွေ website တွေ Facebook တွေ UI UX တွေဘာပဲလုပ်တော့မယ်ဆိုရင်ကျွန်တော်တို့ကသူ့တိုင်သတ်မှတ်လို့မရတော့เนาะသူ့တိုင်သတ်မှတ်လို့မရဘူး okay ကျွန်တော်ကเนาะကျွန်တော်ကဒီသူ့တိုင်သတ်မှတ်လို့မရတော့ဘူးဘယ်ဟာကို primary ထားမှာလဲเนาะသူ့ရဲ့ primary color ဆိုရင်ဒါအဝါပေါ့ဒါပေမဲ့ကျွန်တော်ဒီမှာဆိုရင် primary color ကိုကျွန်တော်ကဒီ dark gray ကိုထားခြင်းတယ်okay เนาะ this is primary ပေါ့เนาะပြီးတော့ secondary color ကိုเนาะ secondary color ကို white ကိုပေးလိုက်မယ်
ပြီးတော့ရင် essence color ကို yellow ပေးကြတယ် okay နော်ဒါကပထမဆုံးအဆင့်ပေါ့နော်အဲ့တော့ဒါကိုဘာလို့ဘယ်လိုသတ်မှတ်တာလဲဆရာဆိုရင်ကျွန်တော်တို့ပြီးကြရင်ရှင်းပြပါမယ်နော် okay ကျွန်တော်ဒီလိုသတ်မှတ်လိုက်မယ်ကျွန်တော်သတ်မှတ်ပြီးကျွန်တော်ဒီနေ့ရှင်းပြချင်တာကဒီ website home page design တခုနဲ့ကျွန်တော်ရှင်းပြတယ်ဒီ home page design ကိုကြည့်ရင် contrast အရင်ဖြစ်လွန်တယ်ဟုတ်ပြီနော်ပထမဆုံးကျွန်တော်တို့နော်မြင်ရမယ့်အရာ okay သူ့ရဲ့ logo ရှိတယ်ဒီမှာသူ့ရဲ့ button လေးတွေရှိတယ်သူရေးချင်တဲ့စာရှိမယ်သူပေးချင်တဲ့ message တခုခု something ဒီမှာ social media icon လေးတွေရှိတယ် okay ဒီ design ကိုကြည့်ရင်အမှန်တကယ်ကြည့်ရင်တော့ okay is good ပေါ့နော်ပြောလို့ရပါမယ်တကယ်ကြရင်ကျွန်တော်တို့က color rules နဲ့ပြန်ချိန်မယ်အဲ့တော့ color rules ဆိုတာဘာလဲပေါ့နော် color rules ကဘာလဲ okay ကျွန်တော်သတ်မှတ်ခဲ့တာဒီ primary ကိုကျွန်တော်တို့ primary လို့လည်းခေါ်တယ်နော်နောက်တစ်မျိုးက base color လို့လည်းခေါ်မယ် secondary လို့လည်းခေါ်တယ် additional color လို့လည်းခေါ်လို့ရတယ်ပြီးရင် essence color ပေါ့နော် okay essence color ကိုဘာသာမလို့ဒီဟာကိုရွေးတယ်နော်တကယ် logo မှာကျတော့ဒါက primary နော် logo ဒီ logo သိမ်းပါဆိုရင်ဒါအရေးကြီးဆုံးအရာကဒီအောင်ပဲ primary ပြီးရင်ဒီမှာ secondary ရှိမယ်ဟုတ်လားဒါပေမဲ့ကျွန်တော်တို့ဒီ design တွေလုပ်ရင် logo သိမ်း style ကျွန်တော်တို့သွားလို့မရဘူးဘာလို့လဲဆိုတော့ကျွန်တော်ရှိနေတဲ့ color palette မှာဘယ်အရာက industry အများဆုံးလဲနော်အဲ့ဒါကိုယူရမယ် industry ဆိုတော့ဘာလို့မသိဘူးဆိုရင်ကျွန်တော်သိမှာပါเนาะကျွန်တော် video တွေလည်းလုပ်ပေးဘူးပါအဲ့တော့ဒီ industry အဝါရဲ့ industry ကအများဆုံးဖြစ်နေတဲ့အတွက်ပေါ်လွင်ဆုံးပေါ့နော်အပေါ်လွင်ဆုံးအရာ brightness လည်းဖြစ်တယ်ပေါ်တယ်ပေါ့နော်အဲ့တော့ဒီ color ကြီးကိုကျွန်တော်တို့ကဒီ color ကြီးကိုကျွန်တော်တို့ primary သွားထားလိုက်အဆက်မထားဘဲနဲ့ primary သွားထားလိုက်ဒီအရာကြီးအားလုံးကအဝါထိန်နေပြီးတော့နော်ဘယ်လိုမှကြည့်လို့မကောင်းတော့ဒါကြောင့်မလို့ကျွန်တော်ကဒါကို primary ထားပြီးတော့ essence နေရာမှာဒါကိုပဲထားခြင်းတယ်အဲ့တော့ဟုတ်ပြီနောက်တစ်ခု rules က okay ကျွန်တော်တို့ကနော် primary color ဒီ base color ကိုဘယ်လိုသုံးမလဲဘယ်လောက်များသုံးပါလဲဟုတ်ပြီနော်ပြီးရင် secondary color ကိုဘယ်လောက်များသုံးသင့်တယ်လဲ essence color ကိုဘယ်လောက်များသုံးသင့်လဲ okay အဲ့ဒါတစ်ခုရှိဟုတ်ပြီကျွန်တော်တို့က rules တစ်ခုရှိပါတယ်နော်အဲ့ rules ကဘာလဲဆိုတော့ 60% ပြီးတော့ရင် 30% ပြီးတော့ရင် 10% ပါ okay 60 30 10 okay 60 က primary color ပါ secondary color 30 ပါ essence color 10ပါဒါ 60 30 10စုစုပေါင်းလိုက်ရင်100ဖြစ်ပါပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ကကြည့်အောင်ဒီမှာကျွန်တော်တို့ရာခိုင်နှုန်းအဖြစ်ဒီမှာ pixel ဆိုတော့100ပေါ့နော်အဲ့တော့ကျွန်တော်က60ပေးလိုက်ပဲသူ့ကိုကျွန်တော်က30ပေးလိုက်ပဲသူ့ကိုကျွန်တော်က 10% ပေးလိုက်မယ်ဆိုဒါကိုကျွန်တော်ဒီဘက်ထားလိုက်မယ်ဒါကိုဒီဘက်ထားလိုက်မယ် okay အဲ့တော့ကျွန်တော်တို့ကဒီရောင်ကိုအများဆုံးသုံးအောင်မယ်ဒီကျွန်တော်တို့ရဲ့လုံးမဲ့ဒီဇိုင်းထဲမှာဒါကို60%ထိသုံးမယ်ဒါကို30%ဒါကိုကျတော့ 10% ပဲသုံးမယ်အဲ့တော့ 10% ပဲသုံးမယ်ဆိုတော့အရန်နည်းလေးသုံးမှာဖြစ်တဲ့အတွက်ဘယ်နေရာမှာသုံးမလဲဆိုတော့အရန်အရေးကြီးတဲ့ message ပို့မယ်အရာတွေအရန်အရေးကြီးတဲ့ message တွေမှာနော်ဒီအရာကိုသုံးမယ် okay ကျွန်တော်ကြည့်အောင်ဒီမှာဆိုရင်ဒီ percentage နဲ့ကြည့်မယ်ဆိုရင်အရေးလုံးနဲ့ဒီ black ဒီ dark gray နဲ့ဟာရာခိုင်နှုန်းအပြင်တူလောက်ဖြစ်နေတယ်အဲ့ဒါဆိုမှားနေပြီဟုတ်ပြီနော်မှားနေပြီဖြစ်တော့ကျွန်တော်ပထမဆုံးဘာလုပ်မလဲဆိုတော့ကျွန်တော်ဒါကိုဒီအောက်က yellow ကြီးကိုဖြုတ်ချလိုက်ပဲကျွန်တော်နော် sorry ကျွန်တော်ကဒီဒါကိုကျွန်တော်ဒီဆွဲချလိုက်ပဲ okay ပြီးတော့ရင်ကျွန်တော်ကနော်ပြီးတော့ရင်ကျွန်တော်ကဟုတ်ပြီဒါဆိုရင်တော့ဒါ primary base color များလာပြီပေါ့နော်အဲ့တော့နောက်တစ်ခါကျွန်တော်ကနော် 30% ဒီမှာ essence color 10% ပဲထားပါဟုတ်ပြီနော်ဒါပေမဲ့ 10% မကောက်ဘူးဖြစ်နေများနေတယ်အဲ့တော့ကျွန်တော် short ပဲပေါ့နော် short ပဲဆိုတော့ကျွန်တော်ကဒီဟာတွေကိုကျွန်တော်ဒီလိုပေးမယ် okay background လို့ background လို့ဒါတွေကကြတော့ကျွန်တော်ကအရေးကြီးတယ်အရေးကြီးတော့ဒါကိုထားခဲ့မယ် okay ဒီ icon လေးနဲ့ my account ကိုလည်းကျွန်တော် white ပေးမယ်ပြီးတော့ဒီမှာကြည့်အောင်ဒီစာမှာဆိုရင်လည်းကျွန်တော်ကနော်ဒီစာမှာဆိုရင်လည်းကျွန်တော်ကဒီ color ကြီးကိုနော်ဒီ color ကြီးကိုကျွန်တော်က white ပဲပေးလိုက်တယ် okay ပြီးတော့ဒီကောင်ကအရေးကြီးတယ် background အရေးကြီးတယ်ဟုတ်ပြီကျွန်တော်ကသူ့ကို
ဒါကိုကျွန်တော် black tag ပေးမယ် okay ပြီးတော့ဒီအောက်မှာရှိတဲ့ social icon လေးတွေရှိရယ်เนาะ social icon လေးတွေက okay ဒီ social icon လေးတွေကလည်းတေးသေးလေးဆိုတော့ကျွန်တော်maybe အယောင်ဒါကိုပေးလို့ရတယ် okay ဒါဆိုရင်ကျွန်တော်တို့တစ်ချက်ကြည့်အောင်အဲ့တော့ဒီမှာဓာတ်ပုံတစ်ပုံရှိတယ်ဒီဓာတ်ပုံထဲမှာเนาะ average အများဆုံးပါနေတာ white เนาะပြီးတော့ရင် true ကြဒီမှာကျွန်တော်သုံးနေတဲ့ အဝါလေးနည်းနည်းပါရယ် it's okay okay ဒါလည်းတူတူပဲเนาะ design လုပ်ပြီဆိုရင်ကျွန်တော်တို့က designer ကเนาะ designer ကကျွန်တော်တို့သုံးမဲ့ color base တွေကိုချိန်ပြီးတော့ customer ကိုဓာတ်ပုံရရင်ဒီလိုအယောင်လေးတွေပေါအောင်ရိုက်ပေးပါဆိုတာကိုတခါလေလုပ်ပေးတယ်တကယ်လို့မဟုတ်ဘူး customer ဓာတ်ပုံမရိုက်ဘူးဒီ online ကနေပြီးတော့ free pick ကဓာတ်ပုံလို့ယူမယ်ဒါမှမဟုတ်လည်းဝယ်မယ်ဆိုရင်လည်းကိုလုပ်ချင်တဲ့ design ကိုလုပ်မဲ့ design မှာသုံးရမယ့်အယောင်တွေကိုချိန်ပြီးတော့ကျွန်တော်တို့ကဓာတ်ပုံကိုယူရမယ်ပေါ့နော် okay ဒါဆိုရင်ခုနကတော့ရှိနေတဲ့เนาะအရင်တောက်နေတဲ့အရာတွေတက်မတူတော့ဘူးပြောင်းသွားပြီဟုတ်ပြီเนาะအဲ့တော့ဒီ primary color base color က 60% လောက်ရှိမယ်ပြီးရင် white က 30% လောက်ရှိမယ်ဒီအင်ကြီးတွေဒီမှာအရက်ခင်းတွေပြီးတော့ဒီစာလေးတွေဒါ 30% ရှိမယ်ပြီးရင်ဒါလေးရှိမယ်ဟုတ်တယ်เนาะပြီးတော့ရင် essence color ကအရေးကြီးတဲ့နေရာကိုပဲကျွန်တော်တို့က essence color သုံးပါတယ်เนาะအဲ့တော့ 10% လောက်ပဲသုံးတယ်အဲ့တော့မှတ်ထားမှာ essence color အရန်များလို့မဖြစ်ဘူးကိုယ့်ရဲ့ design ပါ essence color နည်းနိုင်တဲ့လောက်နည်းပါအရေးကြီးဆုံး point လုပ်ချင်တဲ့နေရာကို message ပေးချင်တဲ့နေရာကိုပဲ essence color ကိုသုံးပါဟုတ်ပြီနော်ပြီးတော့ရင်အများစုကိုသုံးမဲ့ကိုယ့်ရဲ့ design ထဲမှာရာခိုင်နှုန်းအများဆုံးပါမှာ primary ရော base color ဖြစ်တယ်ဟုတ်ပြီနော် logo မှာကျွန်တော်တို့ logo theme style ကြီးတာဆိုရင်ကျွန်တော်တို့ကဒီဓာကြီးအားလုံးကအဝါရောင်ကြီးဖြစ်သွားလို့မရတာဟုတ်တယ်နော်အဲ့လိုဖြစ်သွားရင်လည်းဘလို့မှအဆင်ပြေမှာမဟုတ်ဘူးအဲ့တော့ကျွန်တော်တို့က logo things ကိုချိန်တဲ့ချိန်မှာlogo primary ကိုဒီဟာထားဒီအယောင်က primary လေးလို့သူကပြောလို့မရဘူးအဲ့တော့တကယ်သူ့ရဲ့ background မှာရှိတဲ့ tag တွေကိုပဲကျွန်တော်တို့ကအများဆုံးသုံးမှာအဆင်ပြေမှာဟုတ်ပြီနော်အဲ့ဒါကြောင့်မို့ကျွန်တော်တို့ဒီမှာ60 30 10နဲ့ရွေးပြီးတော့လောက်တာဖြစ်ပါတယ် color တွေကိုကျွန်တော်တို့ logo တစ်ခုရဲ့နော် business တစ်ခုရဲ့ logo တစ်ခုကိုရပြီဆိုရင်အဲ့ဒီကအယောင်တွေကိုကျွန်တော်တို့ရွေးထုတ်ရမယ်ရွေးထုတ်ပြီးရင်ကျွန်တော်တို့ကဘယ်အောင်တော့ essence color ပေးရမှာလဲ essence color ကိုပေးတဲ့အချိန်မှာ intensity များတဲ့ color တွေကိုရွေးပြီးပေးတဲ့နဲ့ဘာလို့ဆိုတော့အယောင်အရင်တောက်ပတဲ့ brightness ဖြစ်တဲ့ဆူရှာတဲ့အယောင်တွေကအဲ့ဒါကို essence ထဲမှာထားတဲ့နဲ့သူ့ကိုအနည်းဆုံးပဲတော့မယ် 10% အဲ့တော့အဲ့ဒါကြီးကိုကျွန်တော်တို့ 100% 60% တွေအများကြီးသုံးလိုက်ရင်ကိုယ့်ရဲ့ design ကြီးကအရင်နော်မျက်စိရှုပ်စရာဖြစ်သွားမှာအဲ့တော့ဒါဆိုရင်ကျွန်တော်တို့ဒီ design တစ်ခုကိုကြည့်လိုက်တာနဲ့ကျွန်တော်တို့အရင်ဆုံးနော်မြင်စေခြင်းတဲ့အရာတွေ clinic စေခြင်းတဲ့အရာတွေနော်ဒါတွေကိုဒီမှာဒီ book room ဟုတ်လားအဲ့ဒါကြီးပြီးရင်ကိုယ့်ရဲ့ logo ပြီးရင်ဒီမှာအရေးကြီးဆုံးစာသားတစ်ခုခုကိုကျွန်တော်တို့ last file မထားခြင်းဘူး maybe bus room ဆိုရင်လည်းရတယ်ဟုတ်တယ်နော် last file ကိုကျွန်တော်တို့အဖြူပဲပြန်ထားပြီးတော့ဒီ bus room ကိုကျွန်တော်တို့က the bus room ကို maybe ကျွန်တော်တို့ဒီရောင်ပြန်ပေးလည်းရပါတယ်ဟုတ်ကဲ့နော်ဒါဆိုရင်လည်းဒါကျွန်တော်တို့ပြနေတဲ့ message ဘယ်ကိုရောက်စေချင်လဲနော်ကြည့်ရတဲ့သူက visual အပြင်ဘယ်ဟာကိုအရင်တမ်းမြင်စေချင်လဲဘယ်ဟာကို clinic စေချင်တယ်ဒီရည်ရွယ်ချက်တွေနဲ့ကျွန်တော်တို့ useful ဖြစ်တဲ့ design တစ်ခုကိုဆွဲရပါတယ်အဲ့တော့နော်ကျွန်တော်တို့ဒီနေ့သင်ခန်းစာ color rules ကမှတ်ထားပြီပါ color ပုံစံ၃မျိုးရှိတယ် primary or base color secondary or additional color ပြီးရင် essence color or highlight color ပေါ့နော် highlight ပြချင်တဲ့ color လို့လည်းပြောလို့ရတယ်အဲ့တော့ပြီးတော့ရင်ကျွန်တော်တို့ essence color ကရာခိုင်နှုန်းအနည်းဆုံးအသုံးပြုပါကိုအရေးကြီးဆုံး message နေရာမှာပဲအဲ့ဒီအောင်ထည့်ပါ okay ဒီနေ့သင်ခန်းစာကဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်